က်မိတာပါရှင်ဒီနေ့အမှတ်တရတော့အရင်ပြောတဲ့အပြောဆုံးနေ့ပါဘာလို့လဲဆိုတော့အမဒီဒီဟာကြီးအတိတ်ပဲရှိတယ်အကလေးလည်းရောက်ရှိလာပြီပြီးတော့အမရဲ့အိမ်မက်တွေအကောင့်တွေပေါ်လာပြီဆိုတော့ဒီနေ့အရင်ပြောပါတယ်ဝင်လာကြတော့ခလေးရေပေါ့နော်ဟိုအရင်တော့ပိနေဆက်ဖက်လက်အခန်းလေးထဲမှာအမတို့နေရတယ်အဲ့ရနေပြီးတော့မှတခါဒီညတို့ကောင်မှအမတို့၃နှစ်လောက်အိမ်ငါးပြီးနေရတယ်ပေါ့နော်အိမ်ငါးပြီးနေတဲ့အချိန်မှာမှအဲ့တဲ့နိုင်တော့မှအမတို့မှတစ်ချိန်ချကြံနေရမရှိတဲ့အဖြစ်အဲ့ဒီချက်ပို့ဆိုတာကခလေးတွေဒီညလေးမှာပဲအိမ်ဒီညလေးမှာပဲစာဘဲမှာလည်းအပြင်မထွက်ရအောင်ဆိုတော့အဲ့လိုနေရနေဘာဖြစ်အဲ့မှာဆိုလို့ရှိရင်မီးပြတ်တယ်ဆိုလို့ရှိရင်တော့လေကောင်းလေတန်မရအောင်ဒီမှာရဲအခုဒီမှာဆိုလို့ရှိရင်မီးပြတ်သွားရင်တော့မှအဲလေကောင်းလေတန်ရတယ်ကြဲကြဲဝန်းနေရတယ်ကစားဖို့လည်းအပေါ်မှာကစားခွင့်နေစင်မယ်ဆိုတော့သူတို့အတွက်ကိုကြည့်ပြီးတော့မှအယံဝမ်းသာတယ်ပေါ့နော်အဲ့တော့ဒီနေရာကိုရရယ်ဆိုပေမဲ့မှဒီနေရာနဲ့မကျေနပ်ဘူးဒီထက်ပိုပြီးတော့ကောင်းမွန်တဲ့နေရာတော့လည်းမှအများကြီးစူးစမ်းသွားမှာပါတော်ပေးနိုင်တယ်အမှန်ကြီးကတော့လေဟိုအမကသူတို့ပုံမှန်ထားရင်မေတ္တာစင်နာမှန်ကန်တာရဲ့စင်နာအကျိုးပေးတာရဲ့နောက်ခါကျတော့သူတို့ရဲ့ကံနေလဲပါပါတယ်အမအရန်တော်တာထက်သူတို့ရဲ့ကံမှလည်းသူတို့ဟာသူတို့ကောင်းကောင်းမွန်မွန်စောင့်ပြုစုစောင့်ရှောက်အောင်မယ်သူတွေဖြစ်လာမယ်ကံပါလာတယ်သူတို့ဒါဟိုအတိတ်ဘဝကိုကြွေးကြောင်လာသူတို့ဖြစ်ရတယ်ဆိုမယ်သူတို့ချစ်ပေးတဲ့သူတွေများတယ်အခုဒီမှာဆိုလို့ရှိရင်ဒီပွဲလုပ်မယ်ဆိုလို့ရှိရင်အမဟလာဒီဆုပ်ဖောင်ဒေးရှင်းကနေပြီးတော့မှအမတို့ဒီဒေဟာကိုဆောက်လုပ်လုပ်နိုင်တယ်ပြီးတော့ဒီထက်မှမှထပ်ပြီးတော့လိုအပ်တဲ့ဟာဆိုလို့ရှိရင်ဒီမှာရဲ့3,500လောက်ထပ်ပုံလေးတယ်ဟလာဘေးမှာဆိုလို့ရှိရင်မြောင်းမုံနေဟလာဒီဝင်းနေအဲ့မှာအလူရှင်တွေပေါ်လာကျေးဇူးအများကြီးတင်တယ်အရန်ဝတ်တာပြီးတော့ဒီအင်ကယ်ဥဟောင်းဝင်းတို့ဒီလော်ပန်ကုမ္ပဏီကဆိုလို့ရှိရင်လည်းအဆောင်အဆုံးအော်မိဘတပွဲပေါ့နော်မမဟုတ်လဲသူတို့ရဲ့မိဘတကယ်ကိုမွေးစားမိဘရလိုက်တယ်လို့ခံစားအကုန်ကမပူပါဘူးဒီအသေးစိတ်တတလေးရအစဟိုပကံခွက်ရောက်ကအစသူတို့အကုန်လုံးပူပန်ပြီးတော့စီစဉ်ပေးရဆိုတော့ဒါသူတို့ပါရမီဖြည့်ပေးရမယ်သူတွေပေါ်လာတယ်ဆိုတော့သူတို့ရဲ့ကံပေါ့နော်အမတို့ရဲ့အကုန်လုံးကသူတို့ရဲ့ပါရမီဖြည့်ပေးပါဘာလို့ကြားလို့ဆိုတာလဲတိတိကျကျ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 ဒီချင်းလေးရောက်တဲ့အခါမှာမတော်တာဖြစ်တယ်ဒီချင်းလေးတခုရောက်လာတဲ့ဟာမှာအမမစူးစမ်းရတာတွေအများကြီးရှိရဲ့ဟိုရင်းရတာတွေအများကြီးရှိရဲ့ရင်းရတယ်ဆိုတာအချိန်နေရဲ့နောက်တစ်ခါကျတော့ဟိုသူများဟိုအမြင်ကြီးတာရှိသလိုချီကျူးတာရှိသလိုကဲ့ရက်တဲ့အဝတ်အစားတွေလည်းခံစားမင်းသမီးတယောက်လုံးလို့ celebrity တယောက်ဖြစ်လို့ကဲ့ရက်တာကတစ်မျိုးဒီ bright တာလို့လို့ကဲ့ရက်တာကတစ်မျိုးပေါ့နော်ဆိုတဲ့ခါကျတော့ဒီဟာတွေကအမလောကရန်ကိုကျဉ်းကျဉ်းခံပြီးတော့ရင်ဆိုင်လာခဲ့တယ်ပြီးတော့ကိုယ်ဘယ်လိုပဲဘသူတွေပဲပါပြောပြောပေါ့နော်ကိုယ့်ရဲ့လုပ်ရမှန်ကန်အောင်တတ်တတ်မတ်မတ်ဖြည်းဖြည်းချင်းပဲရှောက်ပြီးတော့လုပ်ခဲ့အဲ့ဒီပုံမှာပေါ့နော်အမဒီအသက်ရွယ်တခုမှာဘခါကျလဲစဉ်းစားရင်ငါဒီတိုင်ငငယ်နည်းနည်းဆောပြီးတော့ထပ်လုပ်မိခလေးတွေမွေးပြီးရင်ကောင်းမယ်ပေါ့နော်ကိုယ့်အသက်ရွယ်နဲ့ပြန်ပြီးတော့ပြန်ချင်းချင်းတို့လူပြိုးပေါက်ဖြစ်ရင်ငါအသက်60လောက်ဖြစ်ပြီးဟောပေါ့နော်နည်းနည်းငယ်ချင်းသေးတယ်မင်းငယ်တဲ့အချိန်မှာထပ်လုပ်မိတယ်ဆိုလို့ရှိရင်ငါတို့အများကြီးစောင့်ရှောက်နိုင်တယ်အဲ့လိုမျိုးလောဘတွေတော့ဖြစ်တယ်အဲ့တော့ဟိုကိုပေါ့လုံနိုင်ကြနိုင်တဲ့အရွယ်ကိုလုံနိုင်ကြတဲ့ဆိုအခုလိုစီစဉ်နိုင်တဲ့အရွယ်မှာတော့အမအစွမ်းကုန်အမထပ်ပြီးတော့အများကြီးလောက်သွားဖို့စဉ်းစားထားပါအိုင်းနေပြန်လာအမစီစဉ်ထားတော့ဒီကလေးတွေပေါ့နော်ကလေးတွေကိုအမခါချလို့ရှိရင်ညီမရဲ့ဟိုအမဂေဟာလို့ပြောတယ်ဆိုရင်ကျောင်းအိမ်မှာကျောင်းပေါ့နော်အရင်တော့အမမွေးစားတဲ့ကလေးလိုပဲပြောတယ်အခုဘာလို့ဂေဟာလို့တက်ရတာလဲဆိုတော့ဟိုအများလားအမဒီတယောက်ကယ်ပြီးတော့လဲအမအရင်တော့ဆိုပြောရဲတော်ပြီးမမွေးတော့ဘူးဒါပေမဲ့နောက်ကလေးတွေရဲ့ဒုက္ခကိုမြင်ကိုကဟိုမနေနိုင်ဘူးအဲ့တော့အမဒီလိုပဲမွေးမွေးနေအခုဆိုအယောက်60ကျော်သွားပြီဒါပေမဲ့အမရဲ့ကလေးတွေကိုမိမမဲ့ဂေဟာလို့ပြောအမစိတ်မကောင်းဖြစ်တယ်ကျန်တဲ့မိမမဲ့ဂေဟာလေးကိုလဲအမဟိုဘယ်လိုပြောမလဲဟိုတနာရတယ်ပေါ့နော်ဟိုကလေးတွေကိုအမတနာရတယ်ချစ်တယ်အဲ့တော့ကလေးတွေကိုပေါ့နော်မိမမဲ့ဂေဟာမဟုတ်ဘူးပြီးတော့သူတို့မှာအမေရှိတယ်အမရှိတယ်ပေါ့နော်ဒါကြောင့်လဲအမအာဒါသူတို့ကြီးလာလို့ရှိရင်ဒီမီဒီယာတွေကနေတစင်သူတို့ပြန်ကြည့်တဲ့အခါကျရင်ဒါအမေများနေမှာအမတ်တရလေးနဲ့ဆိုပြီးတော့အမဒီနေလေးကိုရွေးပြီးတော့အိတ်တက်ကလေးလုပ်ပေးခဲ့တယ်ဆိုတော့ဟိုဒီသူရဲ့ plan ဆိုလို့ရှိရင်လည်းအမဒီမှာဟိုမူဂျိုကတော့ဒီမှာပဲဆရာမခေါ်မယ်ပြီးလို့ရှိရင်ရေကြီးလိမ်မှာဓမ္မစကူတက်မယ်ပြီးသွားလို့ရှိရင်အကြောင်းကတော့အကြောင်းနေပြန်ဖွင့်တဲ့အချိန်ဟိုအစွဲအကြောင်းနေထားရင်လည်းထားမယ်ပေါ့နော်ပြီးတဲ့အခါကျတော့အမဒီမှာရောက်တလေးမိကလေးပြန်ခွဲမယ်သူတို့အကြီးရဲ့အကြီးပေါ့သူတို့အိမ်တော်ရက်သားကြသွားတဲ့အချိန်ကြီးပေါ့နော်အမဒါဟိုမိဘအသားသမီးမွေးထားသလိုပဲအမဆောက်ရှောက်သွားမှာပါအမေဆိုတာအသားသမီးနဲ့အသားသမီးတိုင်းကိုပေါ့နော်အမိပါတိုင်းကအကုန်လုံးချစ်ကြတယ်အမေဆိုလို့ရှိရင်လည်းအမေအစီအရာနေမိုတီတွေအများကြီးယူပြီးတော့လည်းအမအစီရှင်းတန်လာခဲ့ရတာလည်းအများကြီးရှိပါတယ်ဆိုတော့ဟိုဘယ်လိုပြောရမလဲ
ဟိုဒီနေ့လေးဟာခလေးတွေအတွက်အမကမေများနေလို့တတ်မှတ်ပေးမယ်လေဒီနေ့လေးကမြန်မာတနိုင်ငံလုံးမှာအားလုံးကဘာမှရှိတဲ့လူတွေအမေများနေကိုဂုဏ်ပြုတဲ့အနေနဲ့လေအမဒီနေ့လေးကိုတတ်မှတ်တာဆိုတော့ဟိုအမအမမှန်ရတော့လေလူကလည်းမြားတော့လေအမဒီနေ့အမေကိုကတော့ပေါ်ရည်ရွယ်ထားတာအဲ့ဒါမဲ့ဟိုပေါ့နော်လူများတာနဲ့သူတို့လည်းကြောက်တယ်ပေါ့နော်ယောဂာနဲ့ဆိုတော့အဲ့တော့ပေါ့မကတော့ဖြစ်လိုက်ဘူးဒါမဲ့အမေများနေရနေတိုင်းနေတိုင်းရအားလုံးကအမေများနေပါပဲအဲ့တော့အမေကအဲ့လိုပြောဝမ်းမင်းငိုသွားတယ်တဲ့မသိလိုက်အောင်မအပေါ်မှာဆိုတော့လေအော်သူကငိုတယ်ဆိုတော့ဝမ်းနေတာမဟုတ်ဝမ်းသာတာပေါ့နော်အမပျော်နေတာအမအဲ့လိုပျော်တာလေသူဟိုတခြားပျော်တဲ့အချိန်တည်းဒီလိုမျိုးရင်းနေသူကသားသမီးဆိုတာသိမှာပေါ့နော်အမအဲ့လိုပျော်တာတွေကိုသူခုံယူတယ်ဝမ်းသာတယ်ဆိုတော့အမေလို့ငိုသွားရဆိုတော့အမအရန်ပီတိပြတာပါเนาะအကုန်လုံးအဲ့ဒါဖြစ်နေတာဆိုတော့ဒီကအင်တာဗျူးတောင်ဖြေထားဘူးပါဘီကြာပြီလေတနည်းနှစ်လောက်တောင်ရှိပြီထင်တယ်အဲ့ဟာကအခုကအမ16ရက်နေဆိုအမဟာလေကားအပ်ရတော့မယ်ပေါ့နော်ဆိုတော့အခါကျတော့ကားကအပ်ရတော့မယ်ဆိုတဲ့အခါကျတော့ဟိုအမတော့ဟိုအတတ်နိုင်ဆုံးအမတော့အလုပ်ပေးမှာပဲလေတော့ပြဒါမဲ့ကျန်တဲ့သူတွေကတော့ဒါတရားဝင်တွေရသွားမယ်ဆိုတော့ဒါသူတို့ရဲ့ကံပဲပေါ့နော်မဖြေရှင်းဆိုတော့သူ့ရဲ့ကံပဲပေါ့ဖြေရှင်းတယ်ဆိုတော့လည်းမပြောတတ်ဘူးပေါ့အဲ့တော့မဘကအပိုင်းကတော့ဘက်မှာပေးရမယ်ဟာကားအပ်ပြီးတော့200ကျော်လောက်မှစမှာပေါ့ဒါမဲ့ဒါတွေအကုန်လုံးဟာပေါ့နော်အမဟိုအဲ့ဒီခရေကပြဿနာဖြစ်ခရေကကြိုတင်ပြီးတော့ကို့အတွက်ဒီအတွက်ကိုအမစီစဉ်ထားတယ်ပေါ့နော်မပြေတော့ကံရရှိပေါ့နော်အကယ်၍များအစဉ်ပြေသွားရင်လည်းပြေသွားရင်လည်းပေါ့မပြေခဲ့ရင်လည်းငါဒီလိုပဲလုပ်မယ်လို့စဉ်းစားထားတယ်ဒါပေမဲ့ကြံတာတော့သူ့အကူတုံနဲ့ပြေပဲပေါ့အမသားသမီးတွေအတွက်ကိုတော့အမအခုပေါ့နော်ဟိုဒီအခုဒီဒီရပြီးွားပြီဆိုလို့ရှိရင်တော့အမနောက်ထပ်နေရာအမရအောင်အမလောက်အောင်မယ်စူးစမ်းရအောင်မယ်ပြီးတော့သူတို့ဒီနေရာပြင်မဲ့အမမြေခွက်ကြကြဝန်းဝန်းလေးနဲ့လေအဲ့လိုမျိုးလေးလုပ်ပေးခြင်းနဲ့နောက်အမမှာတခြားဟိုတခြားပေါ့နော်ကလေးတွေအတွက်ကိုအမတခြားစီစဉ်ထားတာကြီးလည်းအများကြီးရတယ်ဒါမပြောသေးဘူးပြောရရတဲ့ခါကျရင်ပြောပြကလေးတွေလည်းလက်ခံမှုရှိတယ်လေကလေးတွေကလေအမကလေအခုကအမရဲ့စီမင်းစည်းကမ်းနဲ့ကြိုက်တယ်ဆိုလို့ရှိရင်တော့အမလက်ခံပေးမှာအဲဟိုစီမင်းစည်းကမ်းဆိုအဲ့လိုပေါ့တကယ်စွန့်ပြစ်တဲ့ကလေးမှသာလေအမကလက်ခံမှာဘာလို့လဲအမအရန်ဟိုရုံရတာကိုသားသမီးလိုမျိုးချစ်ပေးရဖြစ်တဲ့အတွက်ကြောင့်မို့မိဘရှိတဲ့အခါကျတော့သူတို့တော့လည်းမကောင်းလေနော်သူတို့တော့မကောင်းတာဖြစ်တဲ့အတွက်အမဟိုမိဘရှိရင်တော့အမဟိုမခေါ်တော့ဘူးလို့အမဆုံးဖြတ်တာအရင်တော့ကတော့အကြီးတွေမှာတော့စင်ကမ်းမသားတွေကနေလက်ခံထားတဲ့ကလေးတွေတော့ပါသွားတာပေါ့လေနော်အခုနောက်ပိုင်းတော့ဒီစီမင်းလေးပြန်ချလာအာဒီကွဲကိုလာပေးတဲ့မီဒီယာတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ချစ်တဲ့ပြည်သက်ပြည်သက်ဆိုတာကကိုပြည်သက်တဲ့ကလေးတွေကိုချစ်ပေးကြတယ်ကျေးဇူးအများကြီးတင်ပါတယ်ဒီကြောင့်လေးလည်းလာဖို့ဖိတ်ခေါ်ပါတယ်ရှင်
¿Qué habla?
ไม่ได้ไม่ได้หรอกทาลีทาลีทา
ာလေးကဘုံဘုံရှိတဲ့ဆိုတော့ဟာလာနာမည်ပေးထားတယ်ခင်ဗျနာမည်ပေးထားဟဲ့ခိုင်းခိုင်းရွေးအောင်ရွှေရောချင်းမြင်ပေးတယ်တော်မြင်မြင်ခံရလဲလေအာဟုတ်ဟုတ်ကဲ့ခုနကဒါနီနီတူတူလေးလည်းမြင်ရတယ်ပေါ့လေဟုတ်တယ်နိုင်ရှုပ်တာလေးလည်းတွေ့ဒီနေ့အမင်းများနေလည်းဖြစ်တယ်ဟုတ်တယ်အမင်းများပိုပြီးပိုပြီးဖြစ်တာပေါ့သမီးတယောက်တည်းရှိတာလေဟိုကလည်းလေသားသမီးဆိုလို့တယောက်တည်းရှိတာအဲအကြောင်းမလို့သူကအမင်းမပြတ်မနဲ့ဟုတ်နဲ့အမင်းကိုကြောမလို့တယ်သမီးကလည်းအဲ့ဒီမှာအလုပ်တွေကများနေလို့နောက်မှပဲအေးစေးကြောလာလို့ဟုတ်ကဲ့အဲကြောင့်ဟုတ်ကဲ့အဲ့အခုလိုမျိုးဒါအမားရဲ့အောင်မြင်မှုတခုပေါ့လေနော်ဒါရလိုက်ခဲ့တယ်ဆိုတော့အမင်းနေနဲ့ရောဘယ်လိုလေးအဲ့လိုပန်ပုတ်ပေးမယ်ဆိုပြောမယ်ဆိုရင်နံပါတ်1ကတော်မြင့်မြင့်ခိုင်အန်တီကမွေးပဲမွေးရတယ်သူကအကုန်လုံးကျောင်းစိတ်ကအစားအကုန်အခုလိုမင်းသမီးဖြစ်တဲ့အထိတော်မြင့်မြင့်ခိုင်ရပဲပန်ပိုးတာအန်တီအမရလေအဲ့လိုအခုလိုဟာမျိုးအရန်အောင်မြင်လိုက်တော့အန်တီကရန်ကိုပြစ်တစ်ဖြစ်တာတော့ပြောမနေနဲ့သားရေနော်အဲ့တော့မင်းသမီးလုံးနေတဲ့ချိန်မှာရောဒီလိုမျိုးပရိုက်တာမှာပေါ်လေနော်ဒီမတို့ကြားရတူပြဖြစ်လာလိမ့်မယ်လို့ယုံကြည်ခဲ့မှုရမျိုးရှိတယ်။ယုံကြည်တယ်ယုံကြည်တယ်။ तू ကလေအလုပ်တစ်ခုဆိုရင် तू ကလေမဖြစ်ဖြစ်အောင် तू ကလုပ်တယ်။ तू ကငငယ်သေးရတယ်အကျင့်လေ။ငါအောင်မြအောင်လုပ်မယ်ငါလုပ်မယ်ဆို तू ကဘယ်တော့မှဆွဲမလျှော့ဘူး။ဘသူတွေတားစီတားစီ तू ကလုပ်တာပဲ။အဲ့ဒီအကျင့်လေးက तू မှာရှိတယ်လေ။ဟုတ်ကဲ့။ဒီနေ့ရောအခြားအဲ့လိုမျိုးပေါ့နော်သူသုံးမရတာဒီနောက်ပိုင်းနောက်တော့အတော်တွင်းမှာရှိနေလားနောက်ကျောက်လိုက်ကြည့်ရတာမျိုးရှိလားတမီးတယောက်လည်းအခုဆိုမရှိဘူး။အခုဆိုတမီးရလဲလေဘလို့ complain ဆိုရင်သူလဲသူတို့ဘဝမှာကြုံတွေ့ခဲ့ရတာတွေအကုန်လုံးပေါ့အကုန်အစုံပေါ့နော်သူ့ဘောလိန်နာတွေရောဘာတွေရောအကုန်အစုံကြုံတွေ့တာတွေရောဘာတွေရောသူ့မှာရှိရဲဆိုမပြောရပါဘူး။အမေတို့တော့သူကအမေဒါဒီလိုရှိတယ်။ကိုကလည်းဟိုဟာဖြစ်တယ်ဆိုရင်အကြံဉာဏ်ပေးသူ့ကိုအဲ့လိုပေးတယ်ဒါမျိုးပါပဲ။လက်လို့ရတဲ့အဆင့်တော့ရောက်ပါတယ်ဟုတ်လား။ဟုတ်ကဲ့ပါ။အဲ့တော့ဒါ from Friday မင်းသမီးတလနေနဲ့နေရတဲ့ခါမှာမိခင်ရဲ့ခန္ဓာမှုကျန်းကိုဝမ်းသာပါလေကိုသမီးလေးဒီတဲ့မှာကပို့ပြီးအောင်မြင်ပါစေရှင်တဲ့မှာကျန်းကိုပီတိဖြစ်တယ်ဝမ်းလဲဝမ်းသာပြီမေဘုံမှာလည်းတအားတိတယ်သာမီးမြတ်ပဲရှိတာလေအန်တီလိုပါလေအဲကြောင့်ဝမ်းသာပါလေဒါလေနော်ပဲရှိတော့မမရဲ့အခုကိုဂရိုင်းတာလည်းပေါ့နော်သူ့ရဲ့ဘဝရဲ့ဒီကိုသာပြောင်းမိနေရပါတော့ဟုတ်တယ်ပြောင်းမိတာအမီးရဲ့ဒါအမြင်လေးပေါ့နော်အမြင်လေးရောอ่าบลูปิ้วไม่ปะနိုင်အောင်ပေါ့เนาะအဲ့လိုတိတိဖြစ်နေရပေါ့เนาะသူ့အပေါ်မှာလေပထမတော့စိုးရင်စိတ်ပေါ့ဥပမာရေးပြီးသွားလှူမယ်ဆိုရင်ဟဲ့ငါသမီးရေးပြီးသွားနေလိုက်မှာပဲเนาะသင်းမောပေါ့ဒီလိုက်တာစိုးစိတ်မချလို့အဲတအဲ့ရနေပြီးတော့มาတဖြည်းဖြည်းတဖြည်းဖြည်း तू อ่ะမြင်အောင်ဒါအဟာတန်တာ तू อ่ะနောက်ပြီးတော့ तू อ่ะကောင်းတဲ့အလုပ်ကြီးကောင်းတဲ့အလုပ်ဆိုတော့กูอ่ะသူ့ဟိုอ่ะခွင့်ပြုတာပေါ့เนาะသမီးကလိမ့်လဲနေပါလေ။ဟုတ်ကဲ့ဟုတ်ကဲ့ရှိတာဖြစ်ရှိတာပေါ့။ဟုတ်ကဲ့။မင်းရဲ့သမီးကိုနားလဲပေးပါ။မင်းရဲ့ဒီနားလဲပါနားလဲပေးပါလေ။ဟိုကလေအားကြောင့်ဟုတ်ကဲ့။ဘာပြောပြရမလဲ။ဒါကဗီဒီယိုကလေးပြောပြအောင်။ဟောဟုတ်ကဲ့ပါ။ဟိုဒီမလေးခိုင်နေရလေ။အန်တီကျူတို့ဒီ SC ရောက်မှာအန်တီကျူတာရင်မှာလေ။အန်တီကျူကနံပါတ်1ဆိုသူကနံပါတ်6ပါ။ဟိုသူ့ကိုအမီတို့အမီတို့ရှင်းမှာပဲဝေးခွာလာပြီးတော့ပေါ့နော်ကိုရင်ဝင်နေမှာပဲသာသမီတယောက်လိုပဲပေါ့နော်ဟိုသူ့ကိုပြည့်စုံဆောက်ရှောက်ပေးခဲ့တယ်ဆောက်ရှောက်ပေးတဲ့ကလေးတယောက်ကသူကတော့ဟိုကိုရဲ့မျိုးဆက်ပါတော့ပဲပြောရမလားမင်းကြီးရံဖြစ်ချင်တယ်လေရုပ်ရှင်လေးဖြစ်ချင်တော့အာချေချွားပြရတာပေါ့အားရဲဟိုအကျူကြီးတဲ့ဟိုကသူ့ကိုစွန့်စွန့်ရအောင်မင်းကြီးရံလုပ်ချင်တယ်
ပြောတဲ့ခါမှာကဲဆယ်တန်းအောင်ခေးကလေးပြင်းမယ်ဆိုသူပြင်ရောက်ခဲ့တယ်။အဲ့ဒီနေ့လည်းသူ့စူတကာရိုက်ခဲ့အဲ့လိုပေါ့နော်စူတာပေါ့နော်ရိုက်တာတော့ဟုတ်ပါစူတာလေးတွေနဲ့အဲ့လိုသူ့တင်ညွှန်ကြလာတဲ့နေပြင်းခံရေးလူကြီးရေးအဲ့ဒါလေးလုတ်ပေးလာတဲ့တယောက်ကအခုဒါပေမဲ့သူကသူ့ဒီပရာဟိတမိဘမဲ့ကလေးတွေပြုစုဆောက်ရသူအရန်ဟိုဘာမှမပါဘူး။အရန်လည်းချစ်တယ်ကလေးတွေကိုချစ်တယ်အဲ့ဒီမေတ္တာတွေသူ့ကိုရောင်မြန်ထပ်တော့ပေးသက်ရဲ့ချစ်ချင်းမေတ္တာတွေရရှိရတဲ့အခုလိုအောင်မြင်တဲ့ဘဝလေးကိုသူကရရှိလာပါတယ်เนาะအဲ့ဒီတည်းလည်းအဒီသူ့ရဲ့ရှင်တော့မှလည်းပေါ်မပြအောင်ပေါ့เนาะဝိတ္တပီတွေအများဖြစ်ပါတယ်အခုအောင်မြင်လာသူ့ကိုတည်းသူတော်တော်လေးရပ်ခံတော့ကျော်လေးဒါဒီဟာအဟောင်းလေးပါဘောနော်ဒါဟုတ်တယ်ဟုတ်တယ်အခုကျော်လေးတော်တော်လေးဟိုဟုတ်တယ်ခေအဟောင်းလေးမှာတော့လည်းအနီတို့ဟိုးဒီစပြီးတော့လုတ်ကလေးကဘာဝတရားဤတာပါရေအဲ့လိုကလေးတွေကိုသူဝေးလာတယ်ဒီအဲ့တော့ကတော့ဆယ့်နှစ်ယောက်လောက်ရှိတယ်ဟဲ့ကလေးဆယ့်နှစ်ယောက်နိုင်မလားနိုင်မလားနဲ့သူကလည်းမဟုတ်ဆက်ပြီးလောက်တော့အဲ့ညတော်ဘေးရလေးကိုသူရောက်ရှိလာအဲ့ဒီမှာလည်းသူကထပ်လို့တော့သူကစိုးရင်ကဘောနော်အဲ့ကလေးတွေအများများလာခါတာဝန်ကြီးကအများကြီးတယ်ဒါပေမဲ့သူ့ရဲ့မေတ္တာတရားတွေကသူ့ရောင်ရဟပ်ပါလေကျွန်တော်ရှင်ရလေပေါ်လေခုမှလုံလန်းရောက်လာတာအစီအပြေရတယ်အဲ့တော့မိဘတွေရဲ့ဟိုကြီးတော်တွေရဲ့ဆွေမျိုးသားချင်းတွေရဲ့မေတ္တာတွေဘောနော်သူရဲ့မေတ္တာတွေနဲ့အကုန်လုံးကသမာဓိဝတ်နှကောင်းနှမြတ်တွေနဲ့သူ့ကိုဆက်ချောက်ပါတယ်အဲကြောင့်ဒီလိုကြီးကျယ်ခန္ဓာလေးဖြစ်လာတယ်တကယ်တော့ခန္ဓာဝင်ကသူ့ကိုယ်သူတော်တော်လေးကိုစူးစမ်းပြီးရုန်းကန်နေတဲ့အခွဲရပါတယ်သူ့အတွက်လည်းတော်တော်လေးစိတ်ပူခဲ့ရတယ်လေအကုန်လုံးအမေရောကြီးတော်တွေကအရန်ကိုသူ့အတွက်အရန်ဆိုရင်စိတ်တွေအမှုအမရတွေတွေဆိုရင်စိတ်တွေနဲ့အရန်စိတ်ပူခဲ့ရတာကြာအခုဒီလိုလေးဖြစ်လာတဲ့အတွက်အရန်ပဲဝင်းတာပီတိဘုံဖြစ်မိပါတယ်ကျေလာတယ်ကျင့်တတ်မိပါလို့ရှင်ကဲပါရှင်အခုလိုပေါ့နော်ခိုင်နေဝေရပြည်သူတွေရဲ့မေတ္တာဒီကလေးတွေကိုမေတ္တာထားကလေးတွေရဲ့မေတ္တာတွေရောင်ရံထပ်ပြီးတော့အခုလိုဂေဟာလေးကိုပေါ့နော်ကောင်းကောင်းမွန်မွန်လေးရက်တီနေအခုရှင်တွေပေါ်လာပြီးတော့ဖြစ်လာတဲ့အတွက်ပေးသက်ကြီးလက်ဒီအတွက်ခိုင်နေဝေတွေမေတ္တာတွေမျှဝေပြီးတော့အားလုံးကိုလည်းသာဓုခေါ်ကြပါလို့အနေဒီကနေပြီးတော့ပြောကြပါအဒီလေးအနေပြောပြပါအောင်အမနဲ့တူတက်တူတက်မြပါပဲအမလုံးဝအမေဆိုလဲဟုတ်တယ်အခုတော့မှနေမကောင်းပြောတာဟုတ်သူအဲသူတူမစီကိုရအောင်လာတာဟုတ်ဟုတ်ပြပထမတော့လို့ဒါတိတ်ပြီးတော့ဟိုကြားနေတဲ့တိတ်မှုတော့အချင်းနေနေအကောင်းဒါပေမဲ့လည်းသူ့ကိုချစ်တဲ့မေတ္တာလေးနဲ့ရအောင်လာတယ်ရအောင်လာတယ်ဟုတ်ပါရဲ့ကျေးဇူးတင်ပါတယ်ရှင်ဘာပေါ်မှာချိန်ရတယ်ဘာပေါ်မှာချိန်ရတယ်ဘာကန်နေလဲဘာကန်နေလဲမခတ်ဘူးဆက်ဆံတော့ရအောင်ဆက်ဆံဝင်မယ်ဆက်ဆံပါဗျာအဲ့ဒီကအရင်မှကတားတဲ့တော့ဘုရားပန်တို့ချိပွားပါတယ်အောင်မြမကြီးဟောလို့ပါဘူးဒီရီရီနဲ့ပြောဆက်ပါဒီရီအဖွဲ့ပါဘုရားဝန်တာဝန်တာရအောင်ဘုရားကပါတို့ချိပွားကြပါတယ်အောင်မြကြပါတယ်ထောက်မထားနဲ့လေထောက်နဲ့တော့ဘဘမမချိပါကြည့်ထူထားတယ်ထောက်မထားတယ်ဘုရားဘုရားဘုရားကောင်းလို့ရေကြိုင်ဘုရားကိုတက်တာပါကျေးဇူးပါတယ်ဘုရားပါဆုတောင်းတာပါဘုရားကိုတော့ဘုရားကိုလည်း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 ဒီကနေ့ကျတော့ဒီနေ့တည်းပဲI'm sorry.
ไม่ได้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 
Thank you.
Yeah.